မင်္ဂလာပါရှင့်အမ်တိုင်းတီကိုပါတယ်ညီမမိတ်ကပ်ပညာရှင်တယောက်အနေနဲ့ဒါမျိုးမိတ်ကပ်ဘရန်ဒ်တစ်ခုထုတ်နိုင်တယ်ဆိုတာအများကြီးကိုခွန်ယူဝမ်းသာပါတယ်ဟုတ်သူကတော့လို့ဖို့အစီအစဉ်မရှိသေးပါဘူးဘာလို့လဲဆိုတော့ဟိုကိုကိုတိုင်းလည်းတိတ်နားမလဲဘူးပေါ့နော်ဟိုဟိုမာကြီးတို့ကကြတော့လောက်တာလဲကြာပြီဒီဟာဆိုအဲအားကြရုံပဲပေါ့နော်အော်ဒီကဒီ cosmetic ထုတ်တယ်ဆိုတာအရန်ကိုလုတ်ပေးနိုင်တယ်လို့ရှိမှလေဘာလို့ဆို allergy တမားတို့ဘာလို့ညောင်းနေထိလိုက်လို့ရှင်ခုခေတ်က online ခေတ်ဆိုတော့တကူမှားသွားပြီဆိုရင်အဲတက် online ပြီဆိုတော့ကိုယ့်ရဲ့ makeup image ပါထိသွားမှာဆိုတယ်အဲ့တော့မလုတ်ရဲသေးဘူးပေါ့နော်ဟုတ်ကိုတော့သူ့ကိုဟိုလာကန်းလန်းတဲ့လူတွေတော့အများကြီးရှယ်နဲ့မဲ့ခံပြီးတော့ပေါ့နော်ဟိုဒီဒီ makeup တွေနှကန်းတွေသွင်းဖို့ပေါ့နော်အဲ့လိုမျိုးလုတ်ဖို့တော့ရှိရဲဒါပေမဲ့လောလောဆယ်သူအဲ့ပြဿနာပေါ့နော်ဟိုဟိုတလွားဖြစ်သွားတဲ့ဟို cosmetic တင်တဲ့အစိုးရတရားရေးစားလို့မျိုးမျက်နှာလောင်မှမျိုးကဆိုအဲ့လို brand တွေလည်းပြဿနာတက်လူလည်းပြဿနာတက်ပေါ့နော်အဲ့လိုမျိုးလည်းအဖြစ်မခံနိုင်ဘူးလေအဲ့ကြောင့်တစ်ချက်စဉ်းစားနေရပါဟုတ်တောင်းနေမာကြီးချွတ်ထွက်ရှင်နေပြီးတော့တောင်းနေဟိုအဆင်ပြေပေါ့နော်ထူထူလေးညင်လေထူထူပပလေးညင်လေပပခွခေပပကြည့်ကြိုက်တယ်ဆိုလို့ရှင်လေအဲ့လို foundation ပပလေးနဲ့ပေါင်နာလေးပဲရိုက်အောင်နေမျက်နှာလေးကတိတ်တိတ်ကလေးနဲ့လှရတယ်အဲပြီးရင်သူ့ရဲ့ထူးခြားချက်ကပေါင်နာဆိုဒီဖြစ်ပေါင်နာဆိုပါလုံးအားကြီးရပေါ့နော်ဒါပေမဲ့အဲ့သူ့ဥစ္စာကအခု make up ပေါင်နာလေးကဟိုပေါ့ဘယ်လိုခေါ်မလဲဟိုအမျိုးသားရည်လေးတုံးလို့ရတယ်တုံးလိုက်တယ် foundation လေးကြာမလို့ပပပိတ်ပိတ်ကလေးနဲ့မျက်နှာလေးပေါ့တိတ်တိတ်ကလေးနဲ့လှရတယ်ဟုတ်အဲ့ဒါသူများဟာကိုပုံကအဲ့လောက်ထိမထင်ဘူးအသားအဲ့လောက်လည်းမထင်ဘူးမဲတယ်ဆက်လက်မိနဲ့ထိုးမှရမှာလေအသားကိုဆက်ဆောင်ကြည့်ပါမဟုတ်သေးဘူးတော့ထင်တယ်မရှိအောင်ရေခဲနဲ့ကတ်ထားလောက်သည်ကြိုက်ပါဟုတ်အသားနိုင်မကြိုက်ဘူးလောကမှာအသားနိုင်ဘယ်သူမှတန်းကြီးမခံတတ်ဘူးအမေတောင်ရိုက်လို့ရှိရင်မကြိုက်ဘူးပြန်ပြန်ပြောတာပေါ့နော်ဟိုရိုင်းတာတော့ငငယ်လေးတဲ့အသားနိုင်မကြိုက်တတ်ဘူးသူများကနောင်လောက်တတ်တာမဲရတယ်နော်မဲရတယ်အကြောင်းတွေပေါ်တော့မဲဟဲ့အဲ့နိုင်ငံရေးတွေဖြစ်ကုန်ပြီတပြည့်ကမေးပါမဟုတ်ဘူးပြင်ဟုတ်တယ်ပြင်ပြဿနာတွေတက်မယ်ရည်စားနဲ့ပြဿနာရှင်းရလိမ့်မယ်ဒါမဲ့တိရဲ့နှစ်ယောက်ဆလာမဟုတ်ဘူးဆိုတာတိတယ်သူလည်းမဟုတ်ဘူးအဲ့ဒါတို့ဆက်အစစ်ကတက်တက်အဲ့အဲ့လည်းမဟုတ်ဘူးအဲ့ဒါလူတွေထင်ထင်ယောက်ထင်မှာဖြစ်နေအဲ့သူများရည်စားသူရှောက်တွေထားတာသူများရည်စားကြီးသူကပို့တော်ရလေသူကနေတတ်တယ်နေတတ်တယ်ပြီးရင်လူမှုဆက်ဆံရေးရောဟိုပေါင်းသင်းဆက်ဆံရေးကောင်းတယ်သူကကြောက်လို့မရှိဘူးပေါ့နော်အဲ့ဒီခုတော့သူကိုဆရာတင်ပါတယ်ဟုတ်တယ်သူနေတယ်လို့သူဆိုအိမ်မှာယောက်ျားရင်းကိုပုတ်ရှိရတာမှအခုနေတိုင်းနေတတ်တယ်သူဆိုနှစ်နှစ်လောက်ရှိပြီနှစ်နှစ်ကျော်သုံးနှစ်လောက်ရှိသူများနေရဒါပေမဲ့သူမပြဘူးလေဒါပေမဲ့မပြပါဘူးဆိုသူတို့အိမ်တော်ကြီးမြဲတယ်အဆင်ပြေဆဲတဲ့သူမရှိတော့တစ်ဖက်မှာလည်းဟိုဝင်တော့ဝင်မိုးမဖြစ်ဘူးပေါ့နော်ဟိုအဓိကအခြေမှာကျတော့သူတို့ထားအချောက်ကြီးလေဆဲခန့်ရရောအချောက်ကြီးယူထားရရောကြာလာတော့ပြဿနာကြီး꽌ငယ်ပူတာပေါ့နော်ဟုတ်အဲတချို့ကြောက်လည်းတကယ်ချစ်တယ်မေတ္တာစင်နဲ့ချစ်တဲ့လူလည်းရှိပါတယ်တချို့ကြောက်လည်းအဲ့လိုမျိုးပေါ့ခုနကပြောသလိုမျိုးတွေမှလည်းပါတယ်အတန်းစားလည်းရှိကောင်းရှိတာပေါ့နော်ဒါပေမဲ့လည်းလူစားကြကြဟန်ဆောင်လို့မှမရတာဟိုလိုချင်တဲ့လူတွေတတ်မှတ်တဲ့လူတွေကြောက်လည်းပေါ်ဇာတိတွေပေါ်လာပဲလေအကြောက်လည်းမင်းမရှာရလည်းငနုံတွေမှမဟုတ်တာအကောင်ကလဲတဲ့လူတွေပဲတိတော့လမ်းခွဲကြတာပေါ့အဓိကပေါ့အောင်မြင်နေတဲ့ဇုံတွေတွေပဲជីជីပမာជីជីပေါ့နော်အကောင်လုံးတင်လိုက်ပြီဆိုជីជីလိုက်လိန်သူချစ်တဲ့ဇုံတွေဆိုအောက်မှာဆဲရတာတွေပဲရှိတာကိုဝေါ်ဝါတာကိုတင်ရင်တာချက်လိုက်တာတော့ကောင်းလိုက်တာဟိုတဖြင့်မီဒီယာရဲ့တင်ပြီဆိုအောက်မှာជីတိုင်းဆဲခန့်တာပဲများတာပဲလေများတော့ဖြစ်ကိုလည်းဝင်ဝင်ဖက်ဖြစ်တယ်ဆိုလို့ရှင်ជីလိုက်ရင်ဆိုပုစုပဆက်တွေပဲအပနာမပြောထားရပဲဆိုတော့ဘောနော်နည်းနည်းပေါ့လိုတော့လိုသေးရပေါ့နော်အဲ့လိုမျိုးလက်ခံမှုอ่ะအဲ့ဒါအဲ့ဒါကျွန်တော်ချမ်းမြေအဓိကအဲ့ဒါပဲလေအဓိကပြဿနာကအဲပြီးရင်ဘာမှလည်းမထူးခြားဘူးလေဟုတ်တယ်မလားဆဲခံရတာပဲဆိုတော့အဓိကကိုနှစ်ယောက်လူနှစ်ယောက်ချစ်နေပြီးနေရပဲလေစိတ်ချမ်းသာနေညနာလေးရတယ်လို့ဝင်းပြီးတော့လာပြောခုချိန်ဒီကိုကိုပြောထားပြီးသားခုထားရည်စားတွေကရည်စားအကုန်ပြောထားရင်ခုကိုအသက်ကိုဆိုမင်းလို့ရှင်စက်ကွန်ဆက်ရှစ်ပဲမတက်ဘူးကွာကိုအဲ့မှလေးကထားခဲ့လိုက်ပြီးဘဝမှာတက်38ပါလေနေရသူနဲ့အတူတူပဲလေဟုတ်ចောင်းနေပဲတိဆယ်တန်းနေอ่ะဟုတ်မဟုတ်ဒီကကွာကိုစိတ်ပဲလေခါကြရင်ကိုယ့်ကိုမနဲ့မိုးလင်းလို့အိယာထားရင်တော့မအမေကလာနှုတ်ပြီးចောင်းအောင်သွားရမယ်ပဲထင်နေတော့ကိုယ့်ရဲ့စိတ်ပေါ့နော်ကိုစိတ်ကိုအဲ့လိုပဲထားရင်လေအဲ့ကြောင့်သူတို့အလုံးလုံးနိုင်တယ်လေးတာပင်တာလည်းမရှိဘူးအဲ့တော့ကိုယ့်ကိုအဲ့လိုပဲကိုအဲ့ feeling လေးပဲထားတယ်ဟိုအမြဲတမ်းငါအိုလာယူလာငါဘာဖြစ်နေလဲမရှိဘူးကိုယ့်ကို confidence ရယ်ဒါကတော့သူများမြင်မှာတွန့်တူအိုရင်လည်းအိုမှာပေါ့ကိုယ့်အမြင်မှာတော့ကိုမနဲ့မိုးလင်းចောင်းထားသွားရမယ်ပဲထင်နေတော့ဆယ်နာမို့ကိုရင်းတော့ပဲတင်တော့အဲ့တော့ဘာတနည်းပဲကြောင်းပြီးသားလေစားတော့မချက်ချင်တော့ဘူးကွာဟုတ်ဟုတ်တော့အပိပါခုသူတို့လာကုန်ကြရင်ကားရိုက်ပါမယ်အဲဒါပြိတ်သက်ရှိလို့လည်းရိုက်ရတာပါပေါ့နော်မိတ်ကပ်ပညာရှင်တွေကလည်းခုဆိုလို့ရှိရင်ကားရိုက်လာတယ်ဆိုတော့ဒါချစ်တဲ့ပြိတ်သက်ရှိလို့ဒါပြိတ်သက်ကျွေးထမင်းနဲ့စားနေရပြီဆိုတော့အားလုံးဆက်ပြီးချစ်ပေးပါဟုတ်